ကောင်းသောနေ့လေးပါရှင်။ဒီနေ့မှာတော့အင်ဂျီစားကြံခေါ်မဟာဒေဝီစတုဆန်နေကိုရန်ရေးသားထားတဲ့ Try Life Over Burma My Life as a Shan Princess ဆိုတဲ့စာအုပ်ကိုဆရာနိုင်ဦးကနေပြီးတော့တရံတခါကမဟာဒေဝီစတုဆန်နေဆိုတဲ့နာမည်နဲ့ဘာသာပြန်ဆိုထားတဲ့စာအုပ်ရဲ့အခန်းဆက်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။ပြည့်ခဲ့သောအချိန်တိုင်းများအတွင်းမယုံနိုင်လောက်အောင်ပင်ဟော်နန်း၏အခြေအနေအရရတ်တို့ရုတ်ချီးပြောင်းလဲသွားပြီးနောက်စူပွက်နေသောအတွင်းနှင့်ခန်းစားချက်တို့ကိုစူးစီးထိန်ချုပ်ဖို့သူမတယောက်ထင်းနေလိုက်ခြင်းသည်ပြီးနောက်ရှေ့ဆက်လှုပ်ရှားတွေကိုလည်းအေးအေးဆေးဆေးစဉ်စားဆုံးဖြတ်ရအောင်မည်ဖြစ်၍စိုင်းနော်ရှိခမ်းမဆောင်နှင့်ရှောက်လာခဲ့သည်ခမ်းမဗရင်တကားမှတဆင့်ဟိုဝင်းစီကစိမ့်ညွညွတ်တောအုံများဖုံးလွှမ်းထားရာတောင်ကုန်းတောင်နှန်းတို့ကိုလမ်းမြင်နေရသည်သူဆန်နီနှစ်သက်ရပါသောရှုကင်းတာတောင်ထွကြည်လင်အေးမြသောနမတူမြစ်ကခွေပတ်စီစဉ်လျက်ဝါလွင်လွင်နေကြရန်ပွင့်တို့မှရှုလေတိုင်းမျောလို့မစုံကြက်တူရွေးနှင့်တာလီကာအုတ်တို့ဤကြီးကြီးကြားကြားအသံတွေကတစ်ချက်တစ်ချက်ပတ်ဝန်းကျင်တစ်ခွင်တစ်ပြင်လုံးကိုဖုံးလွှမ်းသွားတတ်သည်တို့ဝိမေယခုမူတဘာဝ၏အလတရားနှင့်ခွန်းစင်တန်တို့ကပူလောင်နေသောသူမ၏တောကရင်ကိုငိမ့်အေးနိုင်စွမ်းကားမရှိ1954ခုဇန်နဝါရီလနေ့ရက်တည်းကရန်ကုန်မြို့သို့တရွတ်ရွတ်ချင်းကပ်လာသောပင်လယ်ကူးသင်္ဘော55ဝါဂွေ့ရှာယာပေါ်တွင်လိုက်ပါလာကြသောခရီးသည်နေသားစဉ်ခန့်မှခရီးဆောင်ရောက်ပြီးဖြစ်၍သင်္ဘောကုန်းဘတ်ပေါ်တွင်ဆင်းဖို့တပြင်းပြင်းနှင့်စူဝေးနေကြရာရန်ကုန်သို့ရောက်လာသောခီးသည်များကိုဥဆုံးညွတ်ယူဖမ်းဆားလိုက်သည်ကရွှေရောင်စိန်ရောင်ဗရမားရောင်တို့ဖြင့်ညီညီပြောင်ပြောင်ဝင်လက်၍တင့်တယ်စွာတည်နေသောလေးစုတပ်ပုံရွှေတကုံစီရီတော်ကြီးဖြစ်သည်ပင်လယ်ကူသမောပေါ်မှခီးသည်များထဲတွင်စိုင်းနှင့်အင်ဂျီတို့လည်းလိုက်ပါလာရာပင်လယ်ကူသမောကြီးရန်ကုန်မြို့နှင့်နီးကပ်လာသည်နှင့်အတူသူမစိတ်တွေပို၍ပို၍လှုပ်ရှားလာသည်မြေဤဘဲဘက်ကမ်းခြေတစ်လျှောက်တွင်မူအုံးမြင့်ကြီးများဝင်းရလျက်အဖြူရောင်အဆောက်အဦနှင်းနှင်းကလေးများကိုချစ်စရာမြင်တွေ့လို့နေသည်ရှေ့မြေတကွေဆိုလျင်စိတ်ကမ်းရှေ့မှအဆောက်အဦကြီးတွေကိုတွေ့ရတော့မည်ထို့ပေမဲ့နယူးယောက်မှအဆောက်အဦကြီးတွေလိုမြင့်မြင့်တွန်းတွန်းဟုတ်မည်မထင်ရှေ့ချင်းရှိလာဂျီနီအာသို့မဟုတ်လစ်စပွန်တို့ကအဆောက်အဦတွေလိုပဲရှိလိမ့်မည်ဟုအင်ဂျီတွေးမိနေသည်ထို့ပေမဲ့သူတို့စည်းလာသောပင်လယ်ကူသမောကြီးကဝန်ဆောင်လာသည့်ကုံများချရန်ရှိသေးသည့်အတွက်ဆန်အိတ်များတင်နေသောအခြားပင်လယ်ကူသမောကြီးနှစ်ဆင့်အနီးနားမှပင်စိုက်ကပ်ဖို့ဖြစ်နေသည်ဤတွင်အနောက်နိုင်ငံမှစိတ်ကမ်းကြီးများတွင်ကြားနေကြအုပ်အောဆွဲတံများပြေးပြေးလွှလွှစုညံတံများမကြားရမိမိတို့သမောမှအုပ်အောတံတစ်ခုတည်းကသာစိတ်ကမ်းဤငြိမ်သက်ခြင်းကိုလုံလို့လိုက်သည်ရန်ကုန်မြို့၏အနာသက်ကောက်ချောင်းတို့ကိုသူမမျောလင့်ထားသလိုမမြင်တွေ့လိုက်ရတော့ရွှေတကုံစီရီတော်ကြီးတည်ပင်မြင်ကွင်းမှပျောက်ွယ်သွားပြီးမော်တော်ငယ်ကလေးတွေကိုသာတွေ့ရသည်မော်တော်များပေါ်တွင်မူနီဝါပြပန်းတို့ရောက်စင်းရောက်အဝတ်စားများဝတ်ဆင်ထားသူတွေအပြည့်ညံဤမြအယောင်သွေးစုံလွန်သောဝတ်စားခြင်းရမှုမျိုးကိုရခင်ကသူမတစ်ခါမှမကြုံမှုမတွေ့ဘူးထိုနည်းတူအမိမြေမှကြိုဆိုပါ၏ဟူသောစာတမ်းရေးထိုးထားသည့်ရောင်စုံမိုးကဖြင့်လက်ကင်ပိုစတာများနှင့်အလံများမှလည်းလေပြင်းနှင့်အတူမြွမြွကြွကြွလွင့်၍အဆိုပါမော်တော်ငယ်ကလေးများကသူမတို့ပင်လယ်ကူတမောကြီးစီသို့ခုံမောင်းလာနေကြသည်မှာအရေးပါသောပုဂ္ဂိုလ်တဦးဦးကိုလာရောက်ကြိုဆိုနေသည်နှင့်တူနေရတင်မောပေါ်မှခီးတယ်တို့အတွက်ဗဟေရီတစ်ခုလိုဖြစ်နေသည်တင်မောပေါ်မှဘသူကိုလာကြိုဆိုကြပါလေသူမ၏စကြဆိုင်မှလွယ်၍တယောက်ယောက်ဖြစ်ရပေလိမ့်မည်သူတို့တွေဘသူကိုလာချိုကြတာလဲသမောပေါ်မှာအရေးကြီးတဲ့ပုံကိုတယောက်ယောက်ပါလာတယ်ထင်တယ်စိုက်ကလာတော့ပင်လယ်ကူသမောကြီး၏ပတ်ဝန်းကျင်မြစ်ပြင်မှမြင်ကွင်းကိုမှင်တက်ကြည့်လျက်အန်အောနေရာမှဆိုင်းဘက်သို့လှည့်ပြီးသူမ၏အထင်ကိုပြောလိုက်သည်တွင်ဆိုင်းကြည့်ရတာမအီမလဲဟန်ဖြစ်တခုခုပြောခြင်းပုံပေါ်နေသည်အင်ကြီးအချစ်မင်းကိုကိုတခုခုပြောစရာရှိတယ်ခဏနေပါဦးဟ
Homa motoriji ya pyo cha kaung ne. Tenmo ani de chou chou khom maung la do, ala san tha ti motor nge le mya ko ngi saung chi yin tu ma ga ta lai ti. Khana ni lo mi ya u. Inji, ko de ge pyo ni da ba. Sai nga a le na pyo yin ne tu ma lat ta phat ko swae ga, lu au cha ma a we do swae kho twa di. A lin sa lo phit ni do sai le dan ne nyan na tha ro cha tu ma take ne phit twa di. A ye ji lo la, da so le pyo.သူမလက်ကိုကိုင်းလျက်ကပင်ဆိုင်းကလူရှင်းနေသောထမင်းစားခန်းထဲသို့လျှောက်သွားပြီးပြောဖို့အာရုံလိုက်သည်။သို့ပေမဲ့ဘဲကစပြေပြောရမည်မသိ။မျက်မှန်ဝိုင်းလေးကိုဆွဲချွတ်လိုက်ပြီးလက်ကင်ပေါ်အဖြစ်မှန်ကိုတုံနေရ။ဆိုင်းတစ်ခုခုဖြစ်နေပြီကိုသူမအတက်သိပါတော့လဲဘလို့ပဲကြောင်းရင်မသိ။သို့ပေမဲ့ဆိုင်းကိုနေဟန်သားကခံ냐၍သူ၏ဝါညံ့ညံ့အသားရေနှက်မောင်သောသပင်တို့ကဝတ်စင်နာတော့ဘရောက်ချောင်းရောင်အနောက်တိုင်းဝတ်စုံနဲ့လိုက်ဖက်တင်နေသည်ခနာကိုအလုံးထွယ်ကြစ်ကြစ်တကွယ်နဲ့အရှက်အမောင်းမှာသူ့မနဲ့တန်းတန်းရှိသည်ဆိုတော့လေစိုင်းဤအင်ဒရီကြီးသောအသွင်ပြင်းတို့ကြောင့်အမြဲတစေထူးထူးခြားခြားပေါ်လင်းနေတတ်သည်မျက်မှန်ဝိုင်းလေးကိုအနေထားကြကြပြန်တက်ပြီးနောက်သူ့မကိုစူးစူးဆိုင်ဆိုင်ကြည့်လိုက်သည်ကျင်နာစိတ်အဖြစ်ဖြစ်တစ်ဖက်ဖက်လှုပ်ခတ်နေသောစိုင်းကြီးများကအမြဲတစေနှက်ဆိုင်စွာထွန်းပေါက်သွားတတ်တော့လေရှခုမူစိုးရင်စိတ်နဲ့တဖြက်ဖြက်လှုပ်ခတ်နေသည်ကို့အကြောင်းနဲ့ပတ်သက်ပြီးမင်းကိုကိုတိတ်တိတ်ချာချာမပြောပြခဲ့ဘူးသူမရင်ထဲဒိတ်ခနဲ့ထိတ်လန့်သွားတော့လဲရှယ်ရွှမ်းပတ်ရွှမ်းနဲ့စကားလမ်းကြောင်းပေးလိုက်သည်ဘာလဲရှင့်ရဲ့ကောင်မလေးတယောက်ရန်ကုန်မှာစောင့်နေတယ်ပြောမလို့မဟုတ်လားမဟုတ်ဘူးမဟုတ်ဘူးအဲ့လိုလုံးဝမဟုတ်ဘူးကိုမပြောဘဲထိန်ချန်ထားတာကမင်းကိုယ်ခွင့်လွန်နိုင်မှာပါ။ဘာများလဲဆိုင်ရေမမြန်ပြောစမ်းမှာ။အပြင်ကမော်တော်တွေနဲ့ရောက်လာတဲ့လူတွေကကိုတို့ကိုလာကြိုကြတာပဲအင်ကြီး။ဆိုင်ကသူ့စကားကိုသူကိုယ်တိုင်အတီးပြူသည့်ဟန်ဖြင့်ခေါင်းကိုတချမ်းညိလိုက်သည်။အိုးမဟုတ်တာ။ဆိုင်လိုအင်ဂျင်နီယာလေးတယောက်ကိုသူတို့ကဘာကြောင့်လာကြိုရမှာလဲ။တော်တော်ကြီးစရာကောင်းတယ်။ပြောမဲ့တာပြောလိုက်ရတော့လေဆိုင်နဲ့ပတ်သက်ပြီးသူမမသိသေးသောအကြောင်းအရာကြီးကြီးမားမားတစ်ခုရှိနေပြီကိုမူတန်တရားနဲ့မထိတ်တာမလန့်တာစိုးရင်စပြူလာသည်ဟုတ်တယ်အင်ကြီးကိုဟာမင်းထင်တာထပ်ပို့နေတယ်ကိုဟာရှမ်းပြည်တီဝေါနယ်ရဲ့စော်ဘွားတစ်ယောက်လည်းဖြစ်တယ်သူမမျက်ဝန်းများဝိုင်းဆက်သွားပြီးနှာခမ်းလေးများရုတ်တရက်ဝိုင်းဆူသွားသည်မင်းတရားပြောရရင်တီဝေါနယ်ဟာအမေရိကန်ပြည်ထောင်စုကော်နက်တစ်ကတ်ပြည်နယ်လောက်ကျယ်ဝန်းနေ။အပြင်မှာရောက်နေတဲ့လူတွေကကိုတို့တိုင်းရင်းသားတွေပေါ့။ကိုတို့ညောက်ကိုကြိုဖို့မိုင်းရှိရလောက်ဝေးတဲ့တီဘောကနေလာခဲ့ကြတာလေ။တီဘောကိုရောက်ရင်ဒီထက်မကကြိုးစိုးပွဲတွေအင်ကြီးအများကြီးတွေ့ရအောင်မယ်။ဆိုင်းကိုမယုံကြည်သလိုစိုက်ကြည့်နေရမှတခါသူ့မဝတ်ထားသောအဝတ်တွေကိုငုံကြည့်လိုက်ပြီးစိတ်ရှုပ်စွာနဲ့ညင်ညူလိုက်သည်။တကယ်ဆိုအင်ကြီးကိုဆိုင်းကြိုပြောတင်ပါတယ်။အခုတော့ဟောလိဝုဒ်ဆိုင်နဲ့ဘလို့လုံးတင့်တော်မှာလဲကိုခွတ်လို့ပါရင်ကြီးဆိုင်ကသူ့ရင်ငွေနဲ့ဆွဲပြီးသူ့မကိုတိုင်ဖတ်ထားလိုက်သည်သူ့ကိုယ်သူမြမြကြကြလောက်ကင်တက်သူအဖြစ်အမြဲကုံယူလေးရှိတော်လဲယခုမူအင်ကြီးကိုပြောလိုက်ရသည့်အတွက်စိတ်မကောင်းဖြစ်ရသည်ယခုအချိန်မှသူ့မကိုဖွင့်ပြောရသည့်အတွက်သူ့ကိုယ်သူအဖြစ်တင်နေသည်ဒါဆိုလက်မထက်ခင်ကအင်ကြီးကိုဒီကြောင်းနေဘာလို့မပြောတာလဲဆိုင်ရင်ဝင်တဲ့ကယုံထွက်ရင်သူမမေးလိုက်သည်ကို့ကိုမင်းလက်ထပ်မယ်ဆိုရင်ပကတိအချိန်တိုင်းဆုံးဖြတ်စီခြင်းလိုပါဒါလည်းကို့ရဲ့ရုပ်တုမှုပါပဲလေကို့တောင်းပန်ပါတယ်ဆိုင်ကိုကြည့်နေရမှသူမမျက်နှာလွှဲလိုက်သည်ဆိုင်ကိုသူမဘက်မှယုံကြည်ခဲ့သလိုဆိုင်ဘက်ကအလားတူမတုံ့ပြန်ခဲ့သည်ကိုတော့သူမဝမ်းနည်းပလက်ဖြစ်ရသည်ထို့ပေမဲ့ဒီကိစ္စကိုယခုမှဖြေရှင်းနေစရာအကြောင်းမရှိတော့ကဲဒါဆိုလဲဟိုမှာကြိုးစိုးနေကြပြီသွားစို့ဆိုင်းကတမတချချစင်မှာသူမလက်ကိုဆိုင်းစီကမ်းပေးလိုက်ပြီးတူနကိုလက်တွဲလျက်တင်မောကုန်းဘတ်ပေါ်သို့ရှောင်းလာခဲ့ကြသည်ရှောင်းစုံအလံလက်ကင်ပိုစတာများဖြင့်အလှဆင်ထားသောမော်တော်ရီပေါ်ကစီချိုနေသူတွေကိုလက်ပြနှုတ်ဆက်နေစင်မှာအရာရှိတချို့တင်မောကုန်းမောင်တရားမှတက်လာကြပြီးဆိုင်းကိုအယိုသေးပြုရင်းနှုတ်ဆက်ကြသည်အင်ဂျီစိတ်တွေအရန်လှူရှာလာသည်စိုးရင်စိတ်နဲ့အားငယ်လာသည့်အချိန်စိတ်ကိုတည်ငြိမ်အောင်အာတင်ထားရသည်
ဒီလိုဒီအကြောင်းကိုသာကြိုတင်သိခဲ့လျင်မိမိဘကပြင်ဆင်စရာရှိတာတွေပြင်ဆင်နိုင်လိမ့်မည်ယခုတော့သူမရင်ထဲမှာစနိုးစနောက်နဲ့ဆိုင်းကိုပထမဆုံးချိန်စိတ်ခုမိသည်တီဘောဆော်ပွားလေးနဲ့သူ၏ကျင်ရတော်တို့ကိုအဆောင်ကျက်များဝင်းရလျက်လူဝင်မှုကြီးကြပ်ရေးနှင့်အကောက်ခွန်ကိန်းများကိုဖြတ်၍သင်္ဘောပေါ်မှဆက်လာကြသည့်အခါသူတို့နှင့်အတူလိုက်ပါလာကြသောခီးသည်တို့မှတအံ့တအော်ငေးမောလျက်အကြံခဲ့ကြသည်ကန်းနာနှင့်တံတားပေါ်တွင်ကလာရောက်ကြိုဆိုနေကြသောရှမ်းပမာဧပရိသတ်များအပြည့်အိုးစီလင်းကွင်ကြေးမောင်းတို့တီးခတ်ကခုံနေသောအဖွဲများကလည်းတောတော့ညံ့ညံ့မြူးမြူးကြွကြွအရှိတိုင်းတွင်နေမှုံမှုံညံ့ညံ့လှပလွန်သောပြိုမေတတိုက်ကအင်ကြီးထံပန်းစီများကမ်းပေကြရာကြပြူကြာနီပန်းတွင်နေသင်းပြန့်ပြန့်စပယ်ဖြူဖြူတွေနောက်ထပ်အင်ကြီးမသိသေးသောအရှိတိုင်းကပန်းလှလှကလေးတွေလည်းပါသေးသည်ကန်းလာသောပန်းစီတို့ကိုပွေရင်ပိုင်ရင်ပန်းပွင့်နေကြမှမိမဖြူတယောက်ကိုအင်ကြီးအနီးကပ်ကြည့်မိလိုက်ရာဝင်းပါကြည်လင်သောမျက်နာပေါ်ကရှုံးလဲ့သောအပြုံးကိုဥစွာသတိပြုမိလိုက်သည်ဖြောင်းစင်း၍တွယ်လျသောခန္ဓာကိုယ်တွင်ရောင်စုံပိုးထမိန်နှင့်ဗရုံမာရင်ကျက်အင်ကြီးအဖြူတို့ကိုချက်ချက်ရဲရဲဝင်စင်လျက်နတ်မောင်သောသဘင်ကိုနောက်တွင်ဆူ၍တပတ်ရှုထုံထားရာဝါညံ့ညံ့မျက်နာလေးကထင်ထင်ပေါ်နေသည်အမေရိကသို့လာရောက်ပညာသင်ကြားသောမြန်မာအမျိုးသမီးကျောင်းသူတို့နှင့်အင်ကြီးကြုံမှုဆုံမှုခဲ့ပါတော့လေ။ယခုတွေ့မြင်နေသောမြန်မာအမျိုးသမီးများနှင့်ကြွားချနေသည်ဟုထင်သည်။အမေရိကတွင်မူအေးခဲသောရာသီဥတုတံကိုခံနိုင်မှုအတွက်ကောက်အင်းကြီးရှေကြီးတွင်နှင့်တရေဘုဖနက်တွေဝတ်ဆင်ရသည်ဖြစ်၍ငခိုရီအစင်သွေးတို့ဖုံးဝဲထားဟန်တူသည်။ယခုမြန်မာမြေပေါ်တွင်တွေ့မြင်နေရသောမြန်မာအမျိုးသမီးများကသူတို့ပန်းစင်ထားသောပန်းတို့ဖြင့်အလှချင်းပြိုင်နေကြပါ၏အမျိုးသားများကလည်းပြည့်လွင်သောအစဉ်အကွက်နှင့်ပစိုးတို့ကိုဝတ်ဆင်လျက်အချို့ကချောင်ချောင်ချီချီရှမ်းမောင်းမိများနှင့်တို့ရရင်ရှမ်းကောင်းမောင်းနှင့်ဗမာကောင်းမောင်းတို့မှတမျိုးတစ်ပါးသာကွဲခြားနေသည်ရုံရုံတဲတဲလူစုလူဝေးကြီးအကြတိုးဝေး၍လိုက်ပါလာရင်အပူပိုင်းဒေသ၏မွန်းတဲ့နေအောက်တွင်အင်ကြီးချွေးသည့်ချွေးပေါက်တွေကျလာပြီးအသက်ရှူမွန်းကျလာသည်အမြင်အာယုံတို့ပြောင်းဝေးလာရမှစိုးတက်လာသောမျက်ရည်တို့ကိုအာတင်းဆဲရင်ဆိုင်းကိုမျက်ဆောင်တစ်ချက်ထိုးကြည့်လိုက်သည်အင်ကြီးမကျေနပ်ပါဘူးတွင်းမိတိုင်းဒေါသဖြစ်ရသည်သူမဝတ်လာသောအနောက်တိုင်းဝတ်စားများကယခုအချိန်နေနှင့်လိုက်ရောညှိထွေးခြင်းမရှိဆိုင်းနောက်လိုက်ပါခဲ့စဉ်ကသူမတွေးထင်စိတ်ကူးခဲ့သည်တို့ထက်ယခုကြုံတွေ့လိုက်ရသောအရာတို့သည်ကသူမဖို့ပို၍စံကျင်နေပါ၏ယခုစည်းကြိုနှုတ်ဆက်နေသောလူစုလူဝေးကြီးကတနေ့တွင်သူမ၏မိသားစုဝင်များဖြစ်တော်၎င်းမိษွေများဖြစ်တော်၎င်းရောက်ရှိလာကြမည်ဖြစ်တော်လေအချို့မှာမူသူမ၏ရန်သူများဖြစ်ပြောင်းလဲသွားမည်ကိုထိုစဉ်ကသူမမသိခဲ့သူတို့၏ချုံလွင်သောစကားသံနှင့်လှပသောအပြုံးတို့နောက်ွယ်မှအတိတ်ဘယ်တို့ကိုသူမနားလဲချင်ဆန်းပါပြီထိုစဉ်လူအုပ်ချားမှအမျိုးသမီးတဦးထိုးထွက်လာပြီးအင်ကြီးထံပန်းစီတစီကမ်းပေးလိုက်သည်အမျိုးသမီးမှာအင်ဂျီထက်အရအမောင်းနှဲငယ်ပူ၍တေးတယ်တော်လဲထူးခြားစွာပေါ်လွင်နေသည်မမလေးအင်ဂျီကျိုးစိုးပါတယ်တို့ကနန္ဒပါမင်းစင်ပြေတဲ့အထိကိုတာဝန်ယူဆောင်ရှောက်မှာပါဆိုင်းမှာအမားတယောက်ရှိကြောင်းသူမသိထားတော်လဲသူမတွေ့ဘူးတော့ဓပုံတွေကအမျိုးသမီးနဲ့ယခုအမျိုးသမီးတို့ရုပ်ရည်ချင်းကွဲနေသလိုနာမည်ကလည်းတမျိုးစီဖြစ်နေသဖြင့်သူမဇဝေဇဝါဖြစ်သည်တို့ပဲမယ်နန္ဒ၏နှွေးထွေးသောကြိုဆိုမှုနှင့်ဆင်းလုံးကျော်အင်္ဂလိပ်ဘာသာစကားကိုသူမအသိအမှတ်ပြုရသည်ပင်လယ်ကူသမောကြီးနှင့်အိန္ဒိယသမုဒ္ဒရာကိုဖြတ်လာခြင်းကဆိုင်းချံမှဗမာစကားတခွန်းစနှခွန်းစသူမသင်ယူခဲ့တော်လဲယခုသုံးစရာမလိုသည်တို့ပဲမယ်နောင်များမှာတော့ဗမာစကားသာမကရှမ်းစကားကိုပါသူမသင်ယူရပြီအုံးမည်သူမ၏တစ်ဖက်တွင်မူအရေးပါသည်ဟုထင်ရသောဆိုင်းမျိုးသားကြီးတစုနှင့်ဆိုင်းတို့မှရှမ်းနှင့်ဗမာစကားတို့ကိုတွက်တွက်ချာချာပြောပြီးကြိုဆိုနှုတ်ဆက်နေကြရာသူမအနေဖြင့်တလုံးတစ်ပါးသားများနားမလည်တော့လေသူတို့၏ပျော်ရွှင်သောရီမောတန်တို့ကြောင့်တစိတ်ထဲတဝန်းထဲလိုခံစားနေရသည်အင်ဂျီသူတို့ကအင်ဂျီရဲ့ညီမငယ်တွေပဲသူ့နာမည်ကဒီစီသူက Grace သူကတော့ Ruby တဲ့သူတို့ကိုမင်းကအင်္ဂလိပ်စကားနဲ့လိုအပ်တာတွေသင်ပေးရမယ်နော်နန္ဒာကအမျိုးသမီးငယ်လေး၃ယောက်နဲ့မိတ်ဆက်ပေးလိုက်မှအင်ဂျီအာယုံပြောင်းသွားသည်ဒီမှာလဲညီမတွေတဲ့တို့ဆိုရင်ဆိုင်းမှာညီမတွေဘလောက်များများရှိပါလဲ
ထိုစဉ်သူမလက်ကိုဆိုင်းကဆက်ခနဲလမ်းဆုပ်လိုက်သည်အင်ဂျီရေနေရပူလာပြီကိုတို့တွေမြန်မြန်သွားကြစို့ Strain Hotel မှာကျူဆူရေးကော်မတီအဖွဲ့ဝင်တွေနဲ့တွေ့ဖို့ဖိတ်ထားတယ်ရှားမှာပဲသူတို့နဲ့အင်ဂျီကိုမိတ်ဆက်ပေးရမယ်ပြောပြောဆိုဆိုဆိုင်းကသူမလက်ကိုဆွဲလျက်မော်တော်ကားစီခတ်တော့တော့ရှောက်သွားသည်ကျမတို့ခီးဆောင်အီတီရောအခုမှသတိရပြီသူမကရုတ်တရက်မေးလိုက်သည်အဲ့ဒီတော့စိတ်မပူနေပါနဲ့ကိုယ့်ရဲ့အတွင်းရေးမှုကတာဝန်ယူပါလိမ့်မယ်မိမိတို့ရဲ့ခီးဆောင်အိမ်များကိုအခြားတစ်ယောက်ကိုတာဝန်ယူခိုင်းသည်ဆိုသဖြင့်သူမစိတ်ထဲတအံ့တအောဖြစ်ရသည်သူမဖို့ခီးသွားသည့်အခါတိုင်းခီးဆောင်အိမ်တို့ကိုတဲရပိုးရရွေးရယူရနှင့်အမြဲစိတ်ပူကြရသည်ယခုမှမော်တော်ကားနောက်ခန်းတွင်သူတို့နှစ်ဦးဝင်ထိုင်လိုက်ကြသည်တွင်အင်ဂျီကိုကိုတစ်ခုပြောရအောင်မယ်လူတွေရှိမှကိုဆိုင်လို့ခေါ်လို့မရတော့အင်ဂျီသဘောပေါက်ပါပါဒါဆိုကျမကဘလို့ခေါ်ရမှာလဲကိုကခေါ်စီခြင်းလို့မဟုတ်ပါဘူးကို့လူတွေကခေါ်ကြတာပါโอเคဒါဆိုပြောစီတမ်းမအောင်ဘလို့ခေါ်ရမှာလဲလူတွေရှိမှာဆိုရင်ကိုအင်ဂျီကဆက်ပြေဖာလို့ခေါ်ရမယ်ဆက်ပြေဖာဟုတ်လားအဲ့ဒါဘာအဓိပ္ပာယ်လဲတီဘောနယ်ကိုအုတ်ချုပ်မင်းလုံနေသောနှောင်တော်မင်းသားကြီးတဲ့ဆိုင်းစကားဆုံးသည့်နှင့်သူတို့နှစ်ဦးကလေးတွေလိုပြိုင်လူကြီးလိုက်ကြပြီးဆိုင်းကဆက်ပြောသည်ပြီးတော့ကို့ဘိုးဘွားတွေကမင်းထွက်ပေးထားတဲ့နာမည်ရှိသေးတယ်သူစံနီးတဲ့ဒါပေမဲ့ကိုကတော့အဲ့ဒီနာမည်မခေါ်ချင်ဘူးသူစံနီးဆိုသောအနတ်အိဘယ်ကိုသိကျင်သေးပေမဲ့ဒီချိန်မှာသူမစိတ်တွေအရန်လှူရှားနေသလိုနေဘူးရှင်ကြောင့်လေတကူလုံးနှုံးခွေ၍နွမ်းနေရနောက်မှပဲမေးတော့မည်ဟုစိတ်ထဲမှတင်မှတ်ထားလိုက်သည်ဆိုင်းပြောသည့် string hotel ဆိုသည်ကိုအချိန်တော်ကြာသွားရမည်အထင်နှင့်မျက်လုံးစုံကိုပိတ်လျက်စိတ်ကိုဖြေလျှော့ရင်းခဏအနာယူဖို့ပြင်ုံမင်ရှိသည်သည်မော်တော်ကားက string hotel ၏ portico အောက်သို့ရောက်နေပြီသူမနှင့်သစိမ်းတရံဆန်နေသောမြို့ပြမြင်ကွင်းကိုမဖွင့်တဖွင့်မျက်လုံးများရှိမှမြင်တွေ့နေရသည်ဟိုတယ်ရှိကန္နာလမကြီးပေါ်မှာလန်ချာများတက်သားကိုရဲဖြစ်ဘတ်စကားများဥတဟိုတွာလာနေကြသည်ဟိုမာဒီမှာတင်ငန်းဝဝနှင့်ဗုဒ္ဓဘာသာဖုန်ကြီးတွေဈေးတောင်ကြီးတွေခေါင်းရွက်လာသည့်မိန်းမကြီးများတဲတဲရုပ်ရုပ်တွာလာနေသူတို့ကြားမှာအဖြူရောင်ခမောက်ကပတ်ကြားနှင့်ရင်ထင်းရက်တယောက်လည်းအလုရှုံနေသည် String Hotel ကပြည်သူရှာတို့ဤဝစ်တိုရီယာဘီသူကာလက်ရာဖြင့်ကြော့ရှင်းနေသောအဖြူရောင်ကိုလိုနီအမတ်သားတစ်ခုသူမဟုတ်နေပူပူအောင်မှာပြားပန်းခတ်လှူရှာနေသောရန်ကုန်မြို့ကြီးအတွင်းမှာအင်္ဂလိပ်တို့အတွက်တိတ်ဆိတ်ငြိမ်အေးရာကျွန့်ငယ်လေးတစ်ကျွန့်သို့ပေမဲ့ဆိုင်းနှင့်လူအုပ်ကြီးရောက်ရှိသွားချိန်တွင်မူပြည်သူရှာတို့အတွက်တည်တံ့ကျွန့်ငယ်ကလေးမှာအာရှဆန်သွားသည်ဖက်နှက်မပါချေးပလာနှင့်အိန္ဒိယအမျိုးသားဟိုတယ်ဝန်ထမ်းများကဆိုင်းနှင့်အင်ဂျီတို့ကိုအဲ့ကျုံနှုတ်ဆက်ပြီးရှေ့မှဦးဆောင်ခေါ်သွားရာအခန်းကျကြီးတစ်ခန်းရောက်တွင်မူကျိုးစိုးရဲ့အဖွဲမှလူ90ခန့်စုယုံဝိုင်းဖွဲ့၍ထိုင်နေကြသည်ကိုတွေ့လိုက်ရသည်တနေ့ရတွင်အင်ဂျီထိုင်လိုက်သည်သူမကိုစူးစမ်းနေသောအကြည့်များလုံးဝနားမလည်သောဘာသာစကားများကြားတွင်စိတ်ရှုပ်ထွေးသလိုအငဲ့သလိုခံစားမိသည်မိသားစုနှင့်ဇာတိမျိုးကိုစွန့်ခွာပြီးဆိုင်းနောက်လိုက်လာခဲ့သည်မှာမှားများမှားပြီလားမိမိနှင့်ယင်းနှီးကျွမ်းဝင်ခြင်းမရှိပါသောရှေးစိမ့်မြင့်စိမ့်တနေ့ရမှာတသက်တာလုံးနေနိုင်ပါမလားပြီးတော့စောစောကမှတအံတော်သိလိုက်ရသောစက်ကြဆိုင်သူတို့ကိုယောသူမအနေနဲ့ရှေ့ဆက်ယုံကြည်၍ရနိုင်ပါမလားသို့ပေမဲ့သူမ၏တန်တရားများကစိုးရိမ်ထိတ်လန့်ခြင်းမဟုတ်ဘဝတက်တစ်ခုကိုစတင်မှုသူမအခိုင်အမာဆုံးဖြတ်ပြီဖြစ်ပါ၏ရန်ကုန်တွင်နောက်ထပ်5ရက်နေကြရာအဆိုပါနေ့ရက်များတွင်ဆိုင်းနှင့်အင်ဂျီတို့မှမိတ်ဆက်ပွဲများတွေ့ဆုံပွဲများလဲပတ်ခီးများနှင့်နေ့စဉ်တလက်လဲနေသလိုပေါ်ရသောမြမယဉ်ကျေးမှုနှင့်ကျွတ်ဆက်မာကြောသောမြမနိုင်ငံရေးတို့ကိုလည်းလေ့လာမှတ်သားခွင့်ရပါ၏။တို့ဖြစ်၍မိမိကိုရေးကိုယ်တာကိစ္စများကိုခဏဘေးချိတ်ထားပြီးစာအိမ်နောက်သို့သာတကောက်ကောက်လိုက်ပါခဲ့သည်။ရန်ကုန်ရောက်ပြီးနောက်တစ်နေ့အနက်စောစော၌ပင်ရှမ်းပြည်ဗဟိုအစိုးရ၏အကြီးအကဲနှင့်နိုင်ငံခြားရေးဝန်ကြီးဖြစ်သူဆက်ခွန်ချိုး၏နေအိမ်တွင်နံနက်စာစားကြပြီးရိုးကုံနီတို့ဝင်ကြသည်ရှိုးကုံနီမှာအင်္ဂလိပ်လူမျိုးများနှင့်ခြားချမ်းသာကျေဝါသူများအထွတ်တီးတန့်ဖြစ်၍ဤတွင်သူဆန်နေမရောက်ဖူးမမြင်ဘူးသေးသောအင်္ဂေဟာအထွတ်အသုံးဆောင်ပစ္စည်းပစ္စယများဝယ်ကြသည်ပြီးနောက်
ရှန်ကုန်ယူနီဗာစီတီတွင်လာရောက်ပညာသင်ကြားနေကြသောတီဝေါ်နယ်မှကျောင်းသူကျောင်းသားများနှင့်စထရင်းဟိုတယ်မှတွေ့ဆုံနှုတ်ဆက်ကြပြီးဆိုင်နှင့်အတူစူးလေစီတီတော်သို့ရောက်လာကြသည်စူးလေစီတီမှဘေဒင်ဆီယမ်မှတဦးမှအမေရိကသို့ဆိုင်းထွက်ခွာမလာမီဘေဒင်မေးခဲ့ဖို့သို့တဦးဖြစ်ပြီးသူ့ဆန်နီလည်းတွေ့လိုသူဖြစ်သည်သူ့ဆန်နီသွားလို့ရနေရာများရှိအတွင်းရေးမှူးဥပမောင်ကတာဝန်ယူပို့ဆောင်ရသည်ဥပမောင်ကအင်္ဂလိပ်ဘာသာစကားကိုကျွမ်းကျင်သောလမ်းညွန်တစ်ယောက်ဖြစ်သည့်တိုင်နန္ဒပါလာသည့်အခါများတွင်သူ့ဆန်နီအတွက်ပို၍အဆင်ပြေသည်နန္ဒမှာအနောက်တိုင်းထိပ်ပေရဆိုင်းဤအမမဟုတ်ဘဲအမှန်တကယ်ဝန်ခွဲမောင်တို့မှတော်ဆက်သည်ကိုသူမှသဘောပေါက်လာသလိုကိုကိုမမဦးဦးဒေါ်ဒေါ်အဖိုးအဖွားစသဖြင့်တစိမ့်တရံတို့ကိုပင်အသက်အရွယ်လိုက်မိမိ၏ဆွေမျိုးသားချင်းများကဲ့သို့ခေါ်ပြောသုံးနှုန်းတတ်သောမြမလူမှုဘဝဆက်ဆံရေးနှင့်လည်းသူဆန်နီနားရင်လာသည်နန္ဒာသည်စိုင်းမတိုင်မီတီဘောဆော့ဝါဤမဟေတီတစ်ပါးဖြစ်ခဲ့တော်လဲအချစ်အထွတ်မဟာဒေဝီဘွဲ့ကိုဆွန်၍မန္တလေးမှလူတစ်ယောက်နှင့်လက်ထပ်ခဲ့ရာတီဘောဟော်နန်တော်ဝင်မိသားစုစည်းရင်းမှထုတ်ပယ်ကြောင်းတရားဝင်ကြေညာခဲ့သည်တို့ဝိမေနန္ဒာဤအိမ်တော်ရေးကမဖြောင်ပြူမချုံမွေအိမ်တော်ရေးဒုက္ခဒုက္ခတို့ကိုရင်စီခါစီခံနေရသည်ဖြစ်၍ဆိုင်ကသူ့အမတော်ကိုဟော်နန်းတို့ပြန်ခေါ်ပြီးစောင့်ရှောက်ခဲ့ခြင်းဖြစ်ရာယခုမူနန္ဒာသည်သူ့ဆန်နီအတွက်တိုးတိုးပေါ်တယောက်ဖြစ်လာသည်အခင်အညာပါသလိုရှမ်းဗမာအင်္ဂလိပ်ဘာသာစကားတို့ကိုအရေးလဲအပတ်စေအောင်ချက်ချက်ချာချာပြောနိုင်သည့်အတွက်လဲနန္ဒာမှာသူ့ဆန်နီအတွက်တွားလီယာအဖို့ဖြစ်လာသည်သူ့ဆန်နီအတွက်နောက်ထပ်မိမပေါ်များမှာဆိုင်ညီမများဟုဆိုသောဒေဝီခရစ်နှင့်ရူဘီတို့ဖြစ်သည်သူတို့၏အမိများမှာမေမျိုးခရစ်ယန်သီလရှင်ကျောင်းတက်စင်ကရှားခဲ့သောအမိများဖြစ်ပြီးယခုမူရန်ကုန်သို့ပထမဦးဆုံးချိန်ရောက်ဖို့ကြသည့်အတွက်လဲတစ်ချိန်လုံးမြူးမြူးရေရေနှင့်ပျော်ရွှင်နေကြသည်ရှမ်းပြည်မှာနေရတာမင်းသဘောကျမှာပါရန်ကုန်တွင်သူ့ဆန်နီနှင့်တွေ့ခဲ့ကြသူအတော်များများကဆိုခဲ့သလိုထင်ကျေးပေးခဲ့ကြတော့လေသူမအတွက်ပထမဆုံးထမိန်နှင့်ရင်စိအင်ကြီးကိုချုပ်ပေးသူမြမဆက်ချုပ်သမားတဦးကမူရှမ်းပြည်တွင်ဆုံးထွက်သူနှင့်ခေါင်းဖြတ်သူများရှိကြောင်းသူမကိုတတိပေးသည်သူ့ဆန်နီအတွက်မိုးပြရောင်ပိုးထမိန်နှင့်ရင်စိလက်ပြတ်အဖြူရောင်အင်ကြီးတို့ချုပ်လွှတ်ပြီးသည့်အခါအဝေးစားများနှင့်လိုက်ဖက်မိမြမဂရီပါချင်းညက်ဖနက်တရံကိုပါအထဲချုပ်သူကစီစဉ်ပေးရမြမအဝေးစားများနှင့်မိမိပုံကိုကိုလုံးမော်ကြည့်မှန်နေတွင်မြင်တွေ့လိုက်ရသည့်အခါတွင်မူသူဆန်နေနှစ်ချိုက်စွာပြုံးလိုက်သည်ယခုလိုစင်ရင်ထုံးဖွဲ့မှုကိုသူမသဘောကျသည်အော်ငယ်ငယ်ရွယ်ရွယ်ရုပ်ရည်ကလှလှပနဲ့ကလေးမရှမ်းပြည်သွားရတော့မယ်ဆိုတော့တနာစရာပဲမဲမင်းကြီးမှဘေးကင်းရန်ကင်းလို့ကြမ်းမှချမ်းသာပါစေဆက်ချုပ်သူအမျိုးသမီးကနှုတ်မှတရတော်နှင့်သူ့ဆန်နီအတွက်ဆူတောင်းပေးနေသည်တို့ကိုနန္ဒာကဘာသာပြန်ဆိုပြောပြသည်"ကျမရန်ကုန်ရောက်ရင်လာတွေ့ပါဦးမယ်။ကျမထင်တော့ရန်ကုန်မြို့ကြီးမှာထက်ရှမ်းပြည်မှာပိုပြီးလုံခြုံမယ်ထင်ပါတယ်။"သူ့ဆန်နီကရီမော၍ပြောဆိုလိုက်တော့လေ။ဆက်ချုပ်သူအမျိုးသမီးကတုံ့နှိပ်ပါဝေသူ့မမှတ်ချက်ကိုသဘောတူဖို့မရ။ဆင်စစ်လေသူ့ဆန်နီနှင့်တွေ့ဆုံပြောဆိုခဲ့ကြပါတော့ဗမာအများစုအနေဖြင့်ရှမ်းပြည်တော်တို့ကိုနိုင်ငံခြားတိုင်းပြည်တစ်ပြည်ဖြစ်သဘောထားခဲ့ကြုံများမကအချို့ဆိုရင်ရင်ကျေးမှုမရောက်သောဘေးအန္တရာယ်ပြွန်သည့်နေရာဒေသအဖြစ်နားလည်ထားကြရာရှမ်းပြည်နယ်တွင်စုံကဝေးတရဲအောက်လန်းတံများပေါ်သည့်တောတောင်များတွင်ကောင်းဖြတ်လူရိုင်းများရှိသည့်စသဖြင့်သတင်းစကားများကိုမူပေါ်ပေါ်ထင်ထင်တစ်မျိုးတွယ်ဝ၍တဖုံကြားရတတ်သည့်ဖြစ်၍သူမဖို့ဗဟေတိတစ်ပုတ်ဖြစ်နေသည်ရှမ်းပြည်တော်စုများနှင့်အိမ်မြနီနီကကနေထိုင်ကြပါလျက်ရှမ်းတိုင်းရင်းသားတို့၏လက်တွေ့ဘဝကိုချေချေမြင့်မြင့်နားမလည်နိုင်ကြသည်ကိုမူသူမအံ့ဩရပါ၏ညီတို့ရှိစေဆိုင်းကိုသူဆန်သည့်အကျွမ်းမဲ့ယုံသည်သူ၏စော်ဘွားဘဝကိုအချိန်တစ်ချိန်ထိဖုံးကွယ်ခဲ့သည့်တိုင်အဆိုပါကိစ္စကသူမ၏ယုံကြည်မှုကိုစိုးစင်းမြရော့ပေါ်ခဲ့ခြင်းမရှိဆိုင်း၏ရိုးသားပွင့်လင်းမှုကိုသူမဘက်မှအမြဲတစေဦးခတ်ခဲ့ရပါ၏ယခုလေမိမိကြားခဲ့သောသတင်းပလင်းတို့ကိုပြောပြတော့ဆိုင်းကဦးလိုက်တဲလိုက်များပင်ရည်နေရာဆိုင်းရီမောတန်တို့ကပင်သူမ၏စိုးရင်စိတ်တို့ကိုဖယ်ရှားနိုင်ခဲ့ပါ၏ရန်ကုန်တွင်ခਿੱတနေခိုင်ပါပင်ရှမ်းပြည်တော်စုများနှင့်ပတ်သက်ပြီးသူဆန်နေသိကျင်စရာတွေများနေသည်ကမ္ဘာအစွန်ပြားဖြစ်ပါစေ
sign in to Nialian, Chamye Joshua Yadalu, Piranzu Yamanangan or E, the Say the One Pier, meeting the Tanjagono, Shammy the Lurune, Labontadi, Edu Bumya Nitayami Pirile, Tuma, one yard one that Pia by E. Shammy Ransumyadi, Yamanangan Y Shame Yau twenty sheway, Nangan Y area labeled the Bong Kango Nia Yulia. The Yo, Laone, Tainangan Yane, Nename Chinti Sanidi. Shambi Ramsumyare, Down and did that Diana Lumumyazwal in Italia Shijabi, Lu Uye, Don Nanjom Yashido, Shan Diana Rui, Badazagane, a true ray in Jimum Yama, a chicken apie, Tang Lumumyane, the Yoda Saturday Pity, Shan, Domho, Shuria Rui, Mula Sadi, Bodiga, Nancho call, a great Nanganoji to cook Piket Dole, Dada Lumuruga, Dakai Chasi Gajadapie, Diopi Madison, down Bato, Piangshi Lagayama. Nyamane, Yuria Nanganogo, Dakai Amin Gejalidi. Toyare, Nyamarogo, Shano, Lamo Choka Nandi Galama, Nyazo Amajalai. Shazu, Donsumia Lombi Nadremu, Shan down Nandi Damiati, Jenso Quagayadi. Asova Galati, Shano Dile, Predere Ocho is a nego, Lassa Gendoni Badole, Nyamageto. That was a my nayo means a machine. New York sends a lesson galado, shanso boa, domaho, lumiozu jigam yagada, lagano, saya baya pinero go ocho jabi, nyama bayengo, danet jay, banaro sajayadi. Doyare, pidisha soyaga, nyama bayem means a gopcha day like di, the time to be longo mu, pidisha embaya drain sweater like dole, shanso baro go, jacay night to queen yemia, salad beer tire. Shambi Rangzu Nyama, Bre the Rit Anane, Go by Lulla Mu Amyabia Yashi Kansaga Jadi Gamosa Tanine, Shalu Muro Jango, Takaga, Saint Jobia Taji Piti Adai, Duma Nene, So Yang Tilansia, better not a Kumyam and Yemi. Mimin it Saint Doyen Jimu Nepa Winjama, a net time Mosolin, a cat and Nene and Yayan Sayen, a short ten low you yammy huda, do sunny Yolingedi. Dobe me. Mimine, Johnny Bettingaging, Hanny Boago, dreamy dinny. Shakulo, Ling out Jan out, cock out bar out like lagabado, Mimi Sompia Chaco, Dolo Piadi. Mita Sushia, Australia do, Jan Yang Naiba Omila. Tangaging Hanny Garo, a shit lay by my yaw jad yawny ain't now jabby, mostly ain't now eat, Jijon the young chinny lady. Toma Drago, Ladu, Ganjamam, you soundy badala. Australia re, Midasu near do she needs in near dozi, say yak dabiandi, Duria kawase galaga, Pony de long me long janabi, Kababia the loo, Show yen sanka, jilwa or hit than we, Popwa suni di die, Midasu yingonema, Long jong near the loo to mark Kanzani adi, Shakudomu, Shangom yo yi, a gong song sink and hot deji e, A country, Bo pegriba, Shui yang way yang look lala chani do. A don't sound to see Pisciaro lay young neighbor dole. Hincha loud don't know Joe Mugo Gamia. Do my yene, the zone to hoop just on Dadlo Kanzania by e.